အားလုံးသမီးတို့အားလုံးပဲမင်္ဂလာပါခွေဒီနေ့ဆီယမတင်မယ့်ဘာသာရပ်ကတော့ပထမတန်းသင်္ချာဘာသာရပ်ရဲ့အခန်း16ပုံများဆွဲသားခြင်းဖြစ်ပါလေ။ကဲစာအုပ်ကိုကြည့်ကြည့်ရအောင်။ကဲမာတိကာမှာဆိုရင်အခန်း16ပုံများဆွဲသားခြင်းကစာမျက်နှာ125မှာပါခွေ။ကဲစာမျက်နှာ125ကိုတွားရအောင်နော်။ကဲဒီအခန်း16ကိုသင်ကြားရတဲ့ရည်ရွယ်ချက်ကတော့သားတို့သမီးတို့အနေနဲ့ပတ်ဝန်းကျင်မှာရှိတဲ့3000ပုံ4000ပုံနဲ့အဝိုင်းပုံတွေကိုခွဲခြားသတ်မှတ်သိရှိဖို့အတွက်ရည်ရွယ်ပါတယ်သားတို့သမီးတို့လေကဲသားတို့သမီးတို့ကြည့်ကြည့်ရအောင်နော်ကဲအဲ့တော့ဒီနေ့သားတို့သမီးတို့ကိုအိမ်ကနေပြီးတော့ဘူးဝိုင်းလေးတွေနော်တ िश ူးဘူးလေးတွေယူလာခိုင်းထားတယ်နော်ဟုတ်ပါပြီသားတို့သမီးတို့ရေကဲဒါဆိုရင်အဲသားတို့သမီးတို့9ယောက်သို့မဟုတ်ရင်10ယောက်9ယောက်သို့မဟုတ်ရင်10ယောက်တအုပ်စုစုလိုက်ရအောင်ကဲစုပြီးသွားပြီလားဟုတ်ပါပြီသားတို့သမီးတို့ရေဒါဆိုရင်ဆရာမတို့အခုဘူးဝိုင်းလေးတွေနော်တ िश ူးဘူးလေးတွေကိုစိုက်စာရွက်ပေါ်မှာဘူးတွေရဲ့အနားအတိုင်းပုံလေးတွေရေးဆွဲကြမယ်။ဟုတ်ပြီ။ဒီမှာဆိုရင်အဝိုင်းပုံလေး။ဟုတ်ပြီ။4000ပုံ။ပြီးရင်3000ပုံ။ပုံတွေဆွဲပြီးရင်တူတဲ့ပုံလေးကိုအုပ်စုတအုပ်စုစီစုကြမယ်နော်။ကဲသားတို့သမီးတို့စုပြီးသွားပြီလား။ကဲဟုတ်ပါပြီဒါဆိုရင်ဒီပုံမှာဆိုရင်ဟုတ်တယ်4000ပုံကြီးပဲတအုပ်စုစုထားတယ်ဒီပုံမှာဆိုရင်3000ပုံကြီးပဲတစုစုထားတယ်ဒီပုံမှာဆိုရင်အဝိုင်းပုံပဲတအုပ်စုစုထားတယ်ကဲအုပ်စုတစ်ခုအတွင်းကဘာတွေတူတယ်လဲအုပ်စု3စုကဘာတွေကွာခြားတယ်လဲဆိုတာကိုပြောပြပါဦးတခြားထူးခြားချက်တွေရှိရင်လည်းရှင်းပြပါဦးသားတို့သမီးတို့ဟုတ်တယ်သားတို့သမီးတို့တွေ့တဲ့အတိုင်းပဲနော်ဒီမှာဆိုရင်ပုံတချို့ကမြင်းဖြောင့်နေရှိကြတယ်ဟုတ်ပြီနော်3000ပုံမှာလည်းမြင်းဖြောင့်ပုံနေရှိကြတယ်တချို့ပုံတွေမှာကြတော့ချုံနဲ့အစုံနေရှိကြတယ်ဟုတ်ပြီနော်တချို့ပုံတွေမှာတော့မြင်းဖြောင့်လည်းမရှိဘူးခြုံနဲ့အစွန်းလည်းမရှိကြဘူးဟုတ်ပြီနော်ကဲကြည့်ကြည့်ရအောင်နော်ကဲဒါဆိုရင်ဆီယမ်မတို့ဒီအုပ်စု3စုကနေပြီးတော့ဘာတွေကွာခြားသလဲနော်ကြည့်ကြည့်ရအောင်4000ပုံမှာဆိုရင်ညီညောင်4ခုရှိတယ်တစ်ခု2ခု3ခု4ခုရှိတယ်နော်ချုံနဲ့တောင်းက4ခုရှိတယ်။ဟုတ်ပြီ။ဆရာမတို့ကြည့်ကြည့်အောင်နော်။နော်။ချုံနဲ့တောင်းက4ခုရှိတယ်။ဒီမှာဆိုရင်တစ်ခုရှိတယ်။ဟုတ်ပြီနော်။နှစ်ခုရှိတယ်။3ခုရှိတယ်။4ခုရှိတယ်။ဟုတ်ပြီနော်။နော်။အဲ့တော့3000ပုံမှာဆိုရင်ညီညောင်3ခုရှိတယ်။တစ်ခုရှိတယ်။နှစ်ခုရှိတယ်။3ခုရှိတယ်။ဟုတ်ပြီနော်။ချုံနဲ့တောင်းက3ခုရှိတယ်ဒါတို့သမီးတို့ရေတစ်ခု2ခု3ခုရှိတယ်ကဲအဝိုင်းပုံကြည့်ကြည့်ရအောင်အဝိုင်းပုံမှာဆိုရင်ညီညောင်လည်းမရှိဘူးเนาะရေးခွေးသာရှိပါတယ်ဒါတို့သမီးတို့ရေဟုတ်ပြီเนาะရမယ်เนาะကဲဒါဆိုရင်ဆက်သွားရအောင်เนาะဟုတ်ပြီเนาะကျဲပုံလေးမှာပါပြောထားတယ်ဒီပစ္စည်းကိုသုံးပြီးရောတဲ့အမျိုးအစားမတူတဲ့ပုံနှစ်ပုံကိုဆွဲပါတဲ့။ဒါပုံရတယ်လေ။ဟုတ်ပြီနော်။သားတို့သမီးတို့ရေဆွဲကြည့်ရအောင်နော်။ကဲ။ဟုတ်တယ်သားတို့သမီးတို့ရေ။ဒီမှာဆိုရင်ဒီပစ္စည်းကိုသုံးပြီးတော့ပုံနှစ်ပုံထွက်ပါလေ။4000ပုံတစ်ပုံထွက်တယ်။3000ပုံတစ်ပုံထွက်ပါလေသားတို့သမီးတို့ရေ။ရှားကြလား။ဟုတ်ပြီ။ဒါဆိုရင်စာမျက်နှာ129ကိုဆက်သွားရအောင်နော်။ကဲ129ကိုဆက်မသွားခင်မှာเนาะအဲဒီဟာလေးကိုတစ်ချက်လုပ်ကြည့်ရအောင်ပ
ဘယ်သူ ਆ တဲ့ဘယ်ဘုံအကြောင်းပြောနေတာလေတဲ့ညင်းဖြင့်ရှင်တွဲပါတဲ့ဟုတ်ပြီနော်ကဲကြည့်ကြည့်ရအောင်နော်ကဲဒီမှာပြောပြီနော်တကယ်ချင်းကပြောတယ်ဒီပုံမှာတဲ့ချုံနေတဲ့အပိုင်းမရှိဘူးတဲ့ဒါဆိုရင်ဘယ်ဘုံကိုပြောနေရလဲဟုတ်တယ်ဒီပုံကိုပြောနေတာဟုတ်ပြီနော်ချုံနေတဲ့အပိုင်းမရှိဘူးဆိုတော့ဟုတ်တယ်အဝိုင်းပုံပဲဖြစ်မှာပေါ့နော်ဒီပုံမှာတဲ့ချုံနေတဲ့အပိုင်း၄ခုရှိပါတယ်ဟုတ်ပါတယ်သားတို့သမီးတို့ကြီးနော်အဲ့တော့ချုံနေတဲ့အပိုင်း၄ခုရှိတာဆိုလို့ဒီပုံလေးပဲရှိမှာပါနော်ဟုတ်ပြီနောက်တစ်ပုံကရောဒီပုံမှာတဲ့ချုံနေတဲ့အပိုင်း၃ခုရှိပါတယ်ဟုတ်တယ်သားတို့သမီးတို့ကြီးချုံနေတဲ့အပိုင်း၃ခုရှိတယ်ကြည့်ကြည့်ရအောင်နော်ဒီမှာဆိုရင်နော်တပိုင်းနှစ်ပိုင်းသုံးပိုင်းရှိရယ်ဟုတ်တယ်เนาะသားတို့သမီးတို့ရေကဲဟုတ်ပါပြီကဲနောက်တစ်ခုဆက်သွားရအောင်เนาะကဲစာမျက်နှာ129ကိုဆက်ရောက်သွားမယ်เนาะဆက်သွားမယ်เนาะကဲစာမျက်နှာ129ကိုဆက်သွားမယ်เนาะကဲကြည့်ကြည့်ရအောင်ပုံအမျိုးမျိုးသုံးပြီးတော့တဲ့ရုပ်ပုံတွေပြုလုပ်ကြမယ်တဲ့ကဲအဲ့ဒါဆိုရင်သားတို့သမီးတို့ကိုအခုဓာတ်ရည်ယူခိုင်းကားလေဟုတ်တယ်နော်ရောင်စုံစက်ကူတွေယူကားခိုင်းကားတယ်စာရွက်အလုပ်ယူလာခိုင်းကားတယ်နော်ပြီးတဲ့အခါမှာကော်ရည်တိတ်အကြည်လေးရယ်ကိုယူလာခိုင်းကားတယ်နော်ဟုတ်ပါပြီသားတို့သမီးတို့ရေကဲရောင်စုံစက်ကူမှာရောဘာတွေရှိတယ်လဲဟုတ်တယ်3000ပုံရှိတယ်4000ပုံရှိတယ်အဝိုင်းပုံပေးထားတယ်။ကဲသားတို့သမီးတို့စိုက်တဲ့ပုံကြီးလှုပ်ထားကြပါဦး။စာရွက်မှာစိုက်တဲ့ပုံလေးတွေကတ်မယ်နော်။ဟုတ်ပြီ။ကဲတငယ်ချင်းကဘာပုံလေးကတ်ထားလဲ။ကဲတငယ်ချင်းကအဝိုင်းပုံကိုတဲ့ကားဘင်းအတွက်သုံးခဲ့ပါလေ။ဟုတ်ပြီနော်။ကဲတငယ်ချင်းကရော3000ပုံကိုတဲ့အိမ်ခေါင်မူးအတွက်သုံးထားပါလေ။ဟုတ်ပြီနော်ကဲဒီမှာဆိုရင်4000ပုံကိုဘာအတွက်လှုပ်ထားလဲကားရဲ့ကိုယ်ထဲအတွက်လှုပ်ထားတယ်ဟုတ်တယ်နော်ဒီမှာရောဒီပုံမှာဆိုရင်ရော4000ပုံကိုအိမ်ရဲ့ကိုယ်ထဲအဖြစ်တငယ်ချင်းကသုံးထားတာကိုတွေ့ရတယ်ဟုတ်တယ်နော်သားတို့သမီးတို့ရေကဲသားတို့သမီးတို့ရောဘာပုံလေးတွေလှုပ်ထားကြလဲပြောပြပါဦးကဲဒါကတော့ဖြည့်စွက်လေးချိန်ခန်းလေးပါတားတို့သမီးတို့ရေရေးထားတဲ့စာလေးကိုဆရာမဖတ်ပြမယ်နော်အောက်ပါပုံများအနက်တဲ့4000ပုံကိုအနီရောင်တဲ့3000ပုံကိုအပြာရောင်တဲ့အဝိုင်းပုံကိုအဝါရောင်ချေပါတဲ့ရမယ်နော်တားတို့သမီးတို့ရေဟုတ်ပြီဒါဆိုရင်ဆရာမတခုနမူနာလုပ်ပြမယ်နော်4000ပုံကိုအနီရောင်ချေပါတဲ့ကဲအဲ့ဒါဆိုရင်4000ပုံအတွက်အနီရောင်ဆရာမယူလိုက်ပါမယ်ကွယ်ဒီတောင်ပုံအတွက်အနီရောင်ချဲမယ်နော်ဒါတို့သမီးတို့လည်းလိုက်ချဲမယ်နော်အပြင်မထွက်စေနဲ့နော်ဒါတို့သမီးတို့ရေကဲ4000ပုံကိုအနီရောင်ချဲမယ်ကဲနောက်တစ်ခေါ4000ပုံရှိသေးလားဟုတ်တယ်ရှိသေးတယ်ဟုတ်တယ်ဘယ်မှာရှိသေးလဲဒီမှာရှိသေးတယ်ထက်ချဲရအောင်နော်ဟုတ်ပြီ4000ပုံကိုအနီရောင်ချဲလုပ်ပြီးသွားပြီကဲ4000ပုံကိုအနီရောင်ချဲပြီးသွားရင်3000ပုံအပြာရောင်ချဲမယ်ဟုတ်ပြီနော်အပြာရောင်ချဲရအောင်ဒီဘက်ကိုထွက်စီနေနော်ဒါတို့သမီးတို့ရေ
ကဲဟုတ်ပြီအဝိုင်းပုံကိုအဝိုင်းအောင်ချဲ့မယ်တဲ့ဟုတ်ပြီအဝိုင်းအောင်တွားရအောင်အပြင်ဘက်ကိုမထွက်စေနဲ့နော်ဒါတို့သမီးတို့ရေကဲရပြီကဲအဲ့ဆိုရင်ဆီယမရဲ့ကာလီလှရင်လားဒါတို့သမီးတို့ရေဟုတ်ပါပြီဒါဆိုရင်ဒါတို့သမီးကိုခါခွေးဖြစ်တဲ့လူပုံလေးကိုလည်းဒါတို့သမီးတို့ခြေထားမယ်နော်ဟုတ်ပါပြီဒါတို့သမီးတို့ရေဆိုရင်နောက်တစ်ပုံဆက်သွားရအောင်နော်ဒီမှာလည်းအခုပုံပြထားတဲ့ခငယ်နဲ့ခါကြီးကိုလည်းဆီယမတို့က၄000ပုံကိုအနီရောင်၃000ပုံကိုအပြာရောင်အဝိုင်းပုံကိုအဝါရောက်ခြေခိုင်းထားတယ်တာရုသမီးတို့ရေကဲခြေထားမယ်နော်တာရုသမီးတို့ရေကဲစာမျက်နှာနောက်တစ်ခုဆက်သွားရအောင်နော်ကဲစာမျက်နှာ128ကိုရောက်သွားပြီကဲမနေ့ကတော့ကတာရုသမီးတို့ကိုတာမထားလေဟုတ်တယ်ထုတ်ချောင်းလေးတွေနော်အယောင်ဆုံးထုတ်ချောင်းလေးတွေဒုမဟုတ်ရင်အချိုရေအာပိုက်ချောင်းလေးတွေကိုဆီယမမာထားတယ်။ရောင်စုံလေးတွေကိုမာထားတယ်နော်။ပြီးတဲ့အခါကျတော့ကောဒုမဟုတ်ရင်တိတ်အချီရောင်ကိုမာထားတယ်။စာရွက်အလို့အဖြူရောင်မာထားတယ်။ဒါတို့သမီးတို့။ကဲဒီမှာဆိုရင်ဆီယမတို့အခုကြည့်ကြည့်ရအောင်။စာမျက်နှာ128မှာထုတ်ချောင်းလေးကိုတဲ့စာရွက်ပုံမှာကတ်ပြီးတော့တဲ့ရုပ်ပုံတစ်ခုပြုလုပ်ကြမယ်။ကဲလောက်ကြည့်ကြည့်ရအောင်နော်။ကဲတကယ်ကြီးကဘာပုံလောက်ထားတယ်လို့ထင်တယ်လဲ။အဲငါးပုံလည်းဖြစ်နိုင်တာပဲเนาะဘာပုံလဲတော့တေချာတော့မသိသေးဘူးเนาะကဲသားတို့သမီးတို့ရောဘာပုံလုံးလို့ရမလဲဒုတ်ချောင်းလေးတွေကဖြောင့်တာဖြစ်တဲ့အတွက်ကြောင့်ဆီယမားတို့ကအဖြောင့်ပုံတွေကိုအသုံးပြုလို့ရမယ်ဟုတ်တယ်เนาะဟုတ်ပါပြီကဲကြည့်ကြည့်အောင်ဘာပုံလေးတွေတော့ဟုတ်တယ်ဘယ်ဘက်ကပုံလေးอ่ะဒါလေးอ่ะအိမ်လေးเนาะလှလိုက်တာရောင်စုံအိမ်လေးเนาะကဲနောက်တစ်ပုံကရောဟုတ်တယ်လက်ပြာလေးဟောဒီပုံကရောဟောအဲ့ဒါလေးကငါးပုံလေးဟုတ်တယ်ဆရာမခုနကပြောတာမှန်ပဲထင်တယ်နော်ငါးပုံလေးကဲနောက်တစ်ခုကြည့်ရအောင်ဟောဒါလေးရောယထားထင်တယ်နော်ယထားမှာဒီမှာဆိုရင်ပြတင်းပေါက်လေးရှိတယ်ဒီမှာကဘိန်းကြီးရှိတယ်ဟုတ်တယ်ဒါလေးရောဟုတ်တယ်လက်ကလေးဖြစ်မယ်ထင်တယ်နော်ဒါကရောသားတို့သမီးတို့ရေပန်းပွင့်များလားမသိဘူးနော်ဟုတ်ပါပြီအဲအဲ့ဆိုရင်တတော်မီမီတို့လှုပ်ထားတဲ့ပုံလေးအကြောင်းကိုလည်းတငယ်ချင်းတို့ကိုပြောပြပါဦးဘာပုံလေးလှုပ်ထားလဲဟုတ်ပြီကဲဒါဆိုရင်စာမျက်နှာ129ကိုဆက်သွားရအောင်ကဲ129မတိုင်ခင်မှာဆရာမတို့ဖြည့်စွက်လေးခြင်းငန်းလေးလှုပ်ရအောင်အောက်ပါရုပ်ပုံများတွင်တဲ့၄000ပုံ၃000ပုံအဝိုင်းပုံများတဲ့ညီမြသုံးထားသည်တဲ့ကဲကြည့်ကြည့်ရအောင်နော်ကာကြီးပုံလေးကြည့်ကြည့်ရအောင်ဒါဘာပုံလေးလဲကာကြီးရဟုတ်တယ်လေသမားလားမသိဘူးနော်အုတ်ထုတ်ပြီးစောင်းထားတယ်ဟုတ်တယ်ကဲအဲ့ဒါဆိုရင်ဆရာမတို့၄000ပုံဘယ်နှပုံသုံးထားလဲ၃000ပုံဘယ်နှပုံသုံးထားလဲအဝိုင်းပုံဘယ်နှပုံသုံးထားလဲဆိုတာကိုရေးကြည့်ရအောင်နော်ကဲအဲ့ဒါဆိုရင်ဆီယမားနဲ့အတူတူလိုက်ရေးရအောင်ကဲကြည့်ကြည့်ရအောင်နော်ဒါဆိုရင်ဆီယမားတို့အခု4000ပုံအရင်ဆုံးတွဲကြည့်ရအောင်ဟုတ်ပြီနော်ဒီမှာ4000ပုံဆီယမားတို့တွဲစီတပုံဟုတ်ပြီနော်ပြီးွားရင်ရောပြီးွားရင်ရော4000ပုံတပုံမဲတွဲရေဟုတ်လားဟုတ်နိုင်မယ်နော်ကဲအဲ့ဒါဆိုရင်ဟုတ်ပြီနော်ကဲအဲ့ဒါဆိုရင်3000ပုံပါရော3000ပုံ3000ပုံအတွက်အဝိုင်းလေးလောက်ပါเนาะအဝိုင်းလေးလောက်တပုံ2ပုံ3ပုံ4ပုံ5ပုံ6ပုံကျန်သေးလားကျန်တော့เนาะ6ပုံကဲနောက်တစ်ခုကအဝိုင်းပုံအဝိုင်းပုံအတွက်ကိုအပြားလေးသုံးရအောင်တပုံ2ပုံเนาะ3ပုံဟုတ်ပြီဒီမျက်နှာကြီးရောဟုတ်တယ်အဝိုင်းပဲ၄ပုံဟုတ်ပြီဒါဆိုရင်ဆီယမားက4000ပုံတစ်ပုံသုံးတယ်ပြီးတဲ့အခါကျတော့3000ပုံ6ပုံသုံးပြီးတော့
အဝိုင်းပုံ၄ပုံသုံးတယ်လို့ဆရာမကတော့ထင်ပါတယ်။ဟုတ်မဟုတ်ကြီးကြီးအောင်နော်။ဟုတ်ပြီနော်။၄တောင်ပုံ၃ပုံသုံးထားတယ်။၃တောင်ပုံ၆ပုံသုံးထားတယ်။အဝိုင်းပုံ၄ပုံသုံးထားတယ်။ငါးလေးကိုလည်းကိုယ့်အကူဖြည့်ကြည့်ထားမယ်နော်။ဟုတ်ပြီ။နောက်တစ်မျက်နှာသွားရအောင်။ကဲစာမျက်နှာ129ကိုရောက်သွားပြီ။ကဲအဆက်လေးတွေပြီးထားတယ်။ပုံမှန်ပြထားတယ်နော်။အဆက်တွေကိုဆက်ပြီးတော့တဲ့ရုပ်ပုံတွေဆွဲကြမယ်။တကယ်ချင်းတွေဘာပုံဆွဲထားလဲ။ဟုတ်တယ်ပထမပုံလေးကအိမ်ပုံလားမသိဘူးနော်။နောက်တစ်ပုံကရွက်လီပုံလေးဖြစ်နေမယ်နော်။ကဲသားတို့သမီးတို့ရောဘာပုံဆွဲလို့ရမလဲ။ဆွဲကြည့်ပါဦး။ပြီးရင်ဆရာမကိုပြန်ပြပြီနော်။တကယ်ချင်းတွေကိုလည်းပြပြီးတော့ဘာရည်ရွယ်ချက်နဲ့ဆွဲတယ်။ဘာလေးတွေသုံးထားလဲဆိုတာလေးကိုရှင်းပြပေးမယ်နော်။ဟုတ်ပါပြီ။ကဲစာမျက်နှာ130ကိုတွားရအောင်ကဲနံပါတ်5အရွယ်တူတဲ့3000ပုံ4ခုကိုသုံးပြီးတော့တဲ့ပုံအမျိုးမျိုးပြုလုပ်ကြမယ်ဟုတ်ပြီနော်ဒီမှာဆိုရင်ပုံကကြီးမှာပြထားတယ်အရွယ်တူ3000ပုံ4ခုပေးထားတယ်ဟုတ်ပြီနော်ဘာပုံလုံးလို့ရမလဲတကယ်ချင်းကပြောတယ်ပေးထားတဲ့3000ပုံ4ခုကိုအသုံးပြုပြီးတော့တဲ့တကယ်ချင်းကတော့ဘာပုံလုံးထားလဲ4000ပုံတစ်ခုလွယ်လွယ်ကူကူပြုလုပ်နိုင်ပါလေတဲ့။ကဲဟုတ်ပြီ။ဒါဆိုရင်နောက်တစ်ဘာပုံလုပ်လို့ရအောင်မလဲ။ဟုတ်တယ်။ဟောအဲ့ဒီ3000ပုံ4ခုကိုပဲဟိုတခြားပုံတွေလုပ်လို့ရသေးတယ်။ပုံခခွေးမှာလုပ်ထားတယ်။ဒီမှာဆိုရင်3000ပုံတစ်ခုရှိမယ်တဲ့ရေးကြည့်ရအောင်နော်။ဟုတ်တယ်။တစ်ခု2ခု3ခု4ခု4ခုကိုသုံးပြီးတော့လုပ်ထားတာဒီမှာရော3000ပုံ4ခုကိုပဲသုံးထားတာ2ခု3ခု4ခုဟုတ်ပြီเนาะအဲ့တော့ဆရာမတို့ဒီအရွယ်တူ3000ပုံ4ခုကိုအသုံးပြုပြီးတော့ပုံအမျိုးမျိုးပြုလုပ်လို့ရတယ်ရမယ်เนาะကဲအဲ့ဒါဆိုရင်ကြည့်ကြည့်အောင်အောက်ကပုံနှစ်ခုအတွက်တဲ့3000ပုံ4ခုကိုဘယ်လိုထားမလဲဟုတ်ပြီနော်ပုံခကြီးနဲ့ပုံကမှလည်း3000ပုံ4ခုကိုပဲသုံးထားတာဒါပေမဲ့ဘယ်လိုလုပ်ရင်ဒီပုံထွက်မလဲဆိုတာကိုသားတို့သမီးတို့နဲ့အဖြေအတူတူရှာကြည့်ရအောင်နော်ကဲကြည့်ကြည့်ရအောင်ပါဟုတ်တယ်သားတို့သမီးတို့ရေဒီမှာဆိုရင်3000ပုံတစ်ခုနှစ်ခု3ခု4ခုသုံးထားတယ်။ဒီမှာဆိုရင်1ခု2ခု3ခု4ခုသုံးထားတယ်။ဒါဆိုရင်အရွယ်တူ3000ပုံ4ခုကိုသုံးပြီးတော့ပုံ5ပုံထွက်ပါတယ်သားတို့သမီးတို့။ဟုတ်ပြီနော်။ကဲဒါဆိုရင်ဆရာမတို့ကကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့ပစ္စည်းတွေကိုဘယ်ပုံတွေကတော့3000ပုံ၊ဘယ်ပုံတွေကတော့4000ပုံဒီပုံတွေကတော့အဝိုင်းပုံဆိုတာကိုသားတို့သမီးတို့ခွဲခြားသတ်မှတ်တတ်ပြီးတို့ယူဆပါတယ်သားတို့သမီးတို့ကြီးကဲဒါဆိုရင်ဒီနေ့အတွက်သင်ခန်းစာဒီမှာပဲပြီးပါပြီသားတို့သမီးတို့ကြီးကဲနောက်သင်ခန်းစာမှာပြန်ဆုံမယ်နော်ကျေးဇူးတင်ပါတယ်သားတို့သမီးတို့ကြီး